ပြိုးထောင်ခိုင်းတဲ့အရာကကောင်းသောအလေးအကျင့်တွေကိုပုံမှန်ပြုလုပ်ဖို့ကောင်းသောအလေးအကျင့်တွေကိုပုံမှန်ဒီဇိုင်းမမတ်ပြုလုပ်ဖို့ဒါဆိုဒီဇိုင်းမမတ်ပြုလုပ်တိုင်းကောင်းတယ်ဆိုပေမဲ့မကောင်းသောအရာကိုဒီဇိုင်းမမတ်ပြုလုပ်နေရင်တော့မကောင်းဘူးအဲ့တော့အဲ့လိုစဉ်းစားတဲ့အခါမှာကိုယ်ကလည်းပြန်တွေးကြည့်ရမယ်မကောင်းမှန်းမကောင်းဘူးအကျိုးမရှိတဲ့အရာကိုနေ့စဉ်ဘာတွေလှုပ်ဖြစ်နေသလဲပုံမှန်လှုပ်ဖြစ်နေတဲ့ပုံမှန်လှုပ်ဖြစ်နေတဲ့နော်မကောင်းသောအကျင့်နေရာဘာတွေလဲဒါကြတော့တတိထားမယ်အချက်ဖြစ်သွားပြီနော်မကောင်းသောအလုပ်တွေမကောင်းသောအလေးအကျင့်တွေပုံမှန်များလှုပ်ဖြစ်နေသလားပုံမှန်လှုပ်ဖြစ်နေသလားနော်တွေးကြည့်ကြည့်ပေါ့ဟာရှိတယ်ဆိုလို့ရှိရင်ဩဒါလေးကိုတော့ရှော့ရမယ်ကိုကိုတတိပေးရမယ်ကိုကိုတတိပေးရမယ်ဟုတ်ပြီနော်နော်နောက်တစ်ခုဘာတွေရှိသလဲရှိသေးလဲကိုမလှုပ်ဖြစ်တဲ့အရာလေးတွေနော်ကောင်းတဲ့မလှုပ်ဖြစ်တဲ့အရာလေးတွေဘာရှိသလဲနဲ့မကောင်းဘဲနဲ့လှုပ်ဖြစ်နေတဲ့အရာလေးတွေပုံမှန်လှုပ်ဖြစ်နေတဲ့အရာလေးတွေဘာရှိသလဲဒါကိုကျွန်တော်တို့ကစဉ်းစားရမယ်ဥပမာလမ်းမလျှောက်ဖြစ်ဘူးဒါဆိုရင်လှုပ်တဲ့ရက်နဲ့မလှုပ်တာအဲနော်လမ်းလျှောက်တဲ့နဲ့တိုးတော့မလျှောက်ဖြစ်ဘူးဒါမျိုးလေးတွေဖြစ်တယ်နောက်တစ်ခုကဥပမာညာတိုင်းအေးအေးပြက်ခံတယ်ဆိုပါစို့ညာတိုင်းအေးအေးပြက်ခံတယ်တော်တော်နဲ့ညာမအိပ်ဘူးအဲအရာကိုနေ့စဉ်လှုပ်ဖြစ်နေတယ်အဲဆိုလို့ရှိရင်ကွာချမ်းမာကြီးထိခိုက်လာမယ်ဒီလိုမျိုးလေးတွေပေါ့အဲ့တော့ဒီ live လေးပြီးသွားရင်ဒီကမိတ်ဆွေတွေအဲ့ဒီအရာလေးကိုစဉ်းစားစီခြင်းပါတယ်နော်ကိုယ့်အကူမိမိကိုမိမိ management လုပ်တာလို့ခေါ်တယ်စီမံခန့်ခွဲတာမိမိကိုမိမိ management လုပ်တာနော်ကိုကိုဖွံ့ဖြိုးတိုးတက်အောင်စီမံခန့်ခွဲမှုတွေမှာမိမိကိုမိမိသုံးသပ်ဝေဖန်ဖို့လိုအပ်တယ်။နော်မိမိကိုမိမိသုံးသပ်ဝေဖန်ဖို့လိုအပ်တယ်နော်။ဒီနေ့အတွက်ကကျတော့ကျွန်တော်တို့လေ့ကျင့်ခန်းလေးပါသွားတယ်ပေါ့နော်။လေ့ကျင့်ခန်းလေးပါသွားတယ်။ကိုကိုအဲ့လိုမျိုးသုံးသပ်ကြည့်ပါ။မိမိကိုမိမိစီမံမိမိကိုမိမိစမ်းစစ်ငါဘာတွေလှုပ်ဖြစ်နေသလဲ။ပုံမှန်ပေါ့ငါပုံမှန်ဘာတွေလှုပ်ဖြစ်နေသလဲ။ကောင်းသောအရာတွေပုံမှန်လှုပ်ဖြစ်နေတာမရှိသေးရင်လှုပ်ပါမကောင်းသောအရာတွေပုံမှန်လှုပ်ဖြစ်နေတာရှိရင်တတိထားပါဟုတ်ပြီနော်ဒါဒီနေ့ live လေးကအဲ့ဒီအရာလေးကိုအထူးကတတိပေးချင်တာဖြစ်တယ်အဖြစ်လို့လဲဆိုတော့ဒီနေ့အပုတ်60ပြည့်တဲ့ live လေးဖြစ်တဲ့အတွက်ဆက်ဆက်ပြီးတော့ပေါ့နော်အပုတ်60တိအောင်ဒီဇိုင်းမမတ်လုပ်ခဲ့လို့အပုတ်60တိရောက်ခဲ့တာဟုတ်ပြီနော်အဲ့လိုမျိုးဖြစ်တယ်အဲ့တော့ကိုလည်းဒီဇိုင်းမမတ်လုပ်တော့မှတအောင်မြင်မှုစီရလာပါအထက်ထက်လုပ်ရတယ်အထက်ထက်လေ့ကျင့်ရတယ်ဥမာကျွန်တော်စကားပြောတယ်ဆိုတဲ့အခါမှာလည်းအထက်ထက်လေ့ကျင့်ရလူတယောက်ရဲ့ရှေ့မှာစကားပြောဖို့เนาะလူအများရဲ့ရှေ့မှာစကားပြောဖို့ဆိုတာဒီလွယ်မယ်လို့ထင်ပေမဲ့လည်းမလွယ်ဘူးเนาะလူတိုင်းကတော့နေ့စဉ်စကားပြောနေရတယ်တော်လူအများရဲ့ရှေ့မှာစင်ပေါ်မှာစကားပြောတာပဲဖြစ်ပါစေအခုလိုမျိုးဒီ live မှာအားလုံးကြည့်ရှုနေတဲ့เนาะအခါမှာစကားပြောတာပဲဖြစ်ပါစေဒါလည်းအလေးအကျင့်လိုတယ်ပုံမှန်လုပ်နေမှပုံမှန်ပြောနေတော့မှကျွန်တော်တို့ရဲ့အုံနောက်ကလည်းအမြဲတမ်းအလေးအကျင့်ရှိနေမှရမယ်။မိမိအုံနောက်ကိုလည်းပုံမှန်အလေးအကျင့်ရှိနေအောင်လုပ်ပါ။နော်။နော်။ကိုယ့်ရဲ့အုံနောက်ကိုလည်းလေ့ကျင့်နေမှလူရဲ့ကြွက်သားတွေလိုပဲခန္ဓာကိုယ်တွေလိုပဲနော်။ခန္ဓာကိုယ်နေ့စဉ်နော်အလေးမနေတဲ့သူနေ့စဉ်လေ့ကျင့်ခန်းလုပ်နေတဲ့သူတွေကသူ့ရဲ့ကြွက်သားတွေမဆဲစရာတန်မာလာတယ်။ကြန့်ခိုင်လာတယ်ပေါ့ခန္ဓာကိုယ်ကကြန့်ခိုင်လာတယ်။သူကပုံမှန်လုပ်နေပုံမှန်ဟုတ်ပြီနော်ဥမဝိတ်ကြခြင်းတဲ့သူကလည်းပုံမှန်နေ့စဉ်လုပ်နေမှာတဖြည်းဖြည်းနဲ့ဝိတ်ကြလာမယ်အလုပ်လိုက်မလုပ်လိုက်ပြန်လုပ်လိုက်မလုပ်လိုက်ဆိုလို့ရှိရင်တော့အဆင်မပြေဘူးလုပ်တက်လဲမလုပ်တက်လဲမဟုတ်ဘူးလုပ်ရင်လည်းတစက်တစက်တက်လုပ်ပြီးတော့မလုပ်ရင်လည်းလုံးဝမလုပ်ဘူးဒီလိုမျိုးသွားမှာပေါ့နော်နောက်တစ်ခုကအဲ့ဒီအုံနောက်ကိုလည်းကျွန်တော်တို့ကလေ့ကျင့်ပေးပါနော်အုံနောက်ကိုလည်းကောင်းကောင်းလေ့ကျင့်ပေးပါတွေးပေးပါစဉ်းစားပေးပါဒါမှသာလင်တွေးတက်တဲ့အလေးအကျင့်ပေါ့နေ့စဉ်အောင်မြင်ဖို့အတွက်နေ့စဉ်ဘဝအတွက်စင်ကျင်တွေးတောခြင်းဆိုတဲ့အလေးအကျင့်လေးအဲ့ဒီအရာလေးလည်းထည့်ထားပါအားလုံးသိတဲ့အားဆိုနေ့စဉ်စာဖတ်ဖို့နေ့စဉ်သင်ယူဖို့နေ့စဉ်နော်ဘာသာရေးတွေကောင်းမှုတွေလုပ်ဖို့ဒီလိုမျိုးတွေဖြစ်တယ်အခုဒီဘက်အပိုင်းမှာထပ်ပြီးတော့ပေးချင်တာဒီခုနပြောသလိုနေ့စဉ်မိမိကိုမိမိစမ်းစစ်ပါသုံးသပ်ပါဝေဖန်ကြည့်ပါကိုဘာတွေလုပ်နေတယ်လဲကိုဒီနေ့ကောင်းတာဘာလုပ်တယ်လဲကိုဒီနေ့မကောင်းတာဘာလုပ်တယ်လဲဟုတ်ပြီနော်အခုလိုဗီဒီယိုလေးတွေကိုအမြဲအားပေးခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ YouTube channel လေးကို subscribe လုပ်ထားဖို့အတွက်ဖိတ်ခေါ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်